မေးစစ်စရာနေပြန်လဲကြိုးစားပါရရှင်ဒါရိုက်ထုတ်လွှင့်တင်ဆက်ပေးနေရပါအခုဆိုရင်တော့ပြည်သက်တွေရှိမှာကိုဒါတေးတန်ရှင်ကိုဖို့ကရဲ့သမီးလေးညီမလေးဖူးဖူးတက်ရရှိနေပြီဖြစ်ပါတယ်ညီမလေးမင်္ဂလာပါပါမင်္ဂလာပါရှင်ရဟုတ်ပါဒါဆိုပြည်သက်တွေကိုအရင်ဆုံးမေးဆက်ပေးပါအောင်ကဲကဲ့သို့ပြုမျိုးကြီးရှိနေကြတဲ့ပြည်သက်ကြီးအားလုံးပဲမင်္ဂလာပါရှင်ဘူးကတော့တေးတန်ရှင်ဖူးခါရဲ့သမီးဖူးတက်ဖြစ်ပါတယ်ရှင်โอเคပါကဲဒါဆိုအရင်ဆုံးသိချင်တာလေညီမလေးရဲ့ဒါ album အစ်စ်လေးပေါ့နော်အဲ့ဒါလေးဦးဖြစ်ဖြားလေးပြိသက်တွေကိုဒါနဲ့ပတ်သက်ပြီးဖြစ်ပြပေးပါဦးဟုတ်ကဲ့ဒီအခွေလေးကိုပေါ့နော်စပြီးတော့ဟိုစီစဉ်ခဲ့တာနှစ်နှစ်သုံးနှစ်လောက်တော့ရှိပါတယ်ဆယ်လမ်းပြီးတဲ့ကစပြီးတော့လောက်ခဲ့တာပေါ့နော်အဲ့ဒီတော့ကျတော့ဒီအခွေလေးကဒီအခွေလေးကိုစပြီးတော့စပြီးလောက်တော့ပါပေါ့နော်ဖေဖေကအိုးအရင်ကလေး၅နှစ်လောက်ထဲကစပြီးတော့ဘူးရဲ့ဘူးနဲ့ဘာတချင်းနေဘယ်လိုတချင်းလေးတွေအဖူးနဲ့လိုက်မလဲအဖူးကဘယ်လိုတချင်းမျိုးလေးတွေကိုကြိုက်လဲဆိုတော့သူကအခုကတော့ international sound နေနားထောင်တာများတော့များတော့ဒီတချင်းတွေကိုသူကအကုန်လုံးလိုက်နားထောင်ပေးရဲ့ဒီတချင်းတွေအကုန်လုံးလိုက်နားထောင်ပေးပြီးတော့သူကကိုယ်တိုင်လက်ရှိပေးပြီးတော့ပေါ့နော်အုံကျုံလေးပေါ့ရေးပြီးတော့ကိုယ်တိုင်ရေးပြီးရေးပြီးတော့ဟုတ်တပုတ်တပုတ်အဲ့လိုမျိုးဖြည်းဖြည်းဆူဆူပြီးတော့ပေါ့နော်ဟုတ်အဲ့လိုမျိုးလောက်ပေးပြီးတော့အခုဒီဆယ်တန်းပြီးမှစပြီးတော့စာပြီးတော့ဒီဝိလေစာပြီးစီစဉ်ဖြစ်တာပေါ့နော်ဟုတ်ဟုတ်ကဲ့ပါညီမဒါဆိုလို့ရှိရင်လေခုနကဒါကိုယ်နဲ့လိုက်တဲ့သချင်းကိုဖေဖေကလည်းကူညီပြီးတော့ဒါပေါ့နော်ရွေးချယ်ပြီးတော့စီစဉ်ပေးတယ်အဲ့တော့ဆိုတော့အခုဒါဘူးဆိုမမဆိုလို့ရှိရင်တော့ဒါတိနေကြ vaccine ပါတွေ့တယ်ဘောကဆိုအဲအမြင်ရသမီးတွေကြပါဆိုတော့ဒါအမြင်နဲ့ကြားနေရပါတယ်အဲ့တော့ညီမလေးအခုအခွေထဲမှာဆိုရင်အတိကကိုယ်နဲ့လိုက်ဖက်တဲ့သချင်းဖေဖေကိုယ်နဲ့ရွေးပေးထားရဲဆိုတော့ဘလို့သချင်းပုံစံမျိုးလေးအတိကပါမလဲအဲဘလို့ပုံစံမျိုးလေးပါမလဲဆိုတော့ဟိုအခုကဲလုံငယ်လုံငယ်ကြိုက်ပေါ်တော့ EDM ပုံစံလေးလို့ EDM ပုံစံမျိုးလေးရောဒါပေမဲ့ဟို pop up ကိုသွားပါလေဟုတ်ဟုတ်အမျိုးလေးတွေများပါလေဟုတ်ဟုတ်အဲဟိုနားလေးဖေဖေကလည်းပဲခုနကတချင်းနေရေးတာအစားရေးတာအစားပေါ့နော်ဒီလိုမျိုးလုပ်ပြီးရပေါ့လုပ်ပြီးရအပြင်ကိုညီမလေးကတချင်းဆိုရဲခရီးရာတစ်ခုပေါ့နော်ကိုယ့်ရဲ့လေ့ကျင့်မှုအပိုင်းမှာရောဖေဖေကဘယ်လောက်ထိဘယ်လိုမျိုးညွှန်ပြပြီးပြီးတော့လမ်းညွှန်ပေးလဲကဲဟိုကဖေဖေနဲ့ပပိနေဘုံနေရပေါ့နော်အဲ့လိုအကြိုက်ချင်းတူကြရတယ်ရှိရဲ့ဘာလဲဆိုဟိုတချင်းနားထောင်တာပေါ့တချင်းနားထောင်တယ်ကားပေါ်မှာဆိုလဲတချင်းမှုတွေအများကြီးပဲအစုံပေါ့တော့ပမာတချင်းနေရောအင်းလေးတချင်းနေရောအစုံနားထောင်နေနားထောင်ပြီးအဲ့လိုမျိုးပေါ့နော်တချင်းအကြောင်းလေးဘယ်တချင်းလေးဆိုဘယ်နေရာလေးမှာဘလိုမျိုးလေးတွေပေါ့နော်သူစိုးသွားတယ်စိုးသွားတယ်ပေါ့အဲ့လိုမျိုးလေးတင်ပေးတယ်အာပြီးတော့ဒီတချင်းဆိုတဲ့နေရာမှာဗားရီလိုအပ်လေလို့ပါတော့ပေါ့ပြီးတော့ဒီဆယ်တန်းပြီးတဲ့အချိန်မှာစပြီးတော့ recording စလုပ်ကြည့်ရပေါ့နော် recording လောက်တော့အဲ recording မှာလည်းဟိုဟာ recording မှာစပြီးတော့ experience ယူရတာပေါ့ဟုတ်အဲ့မှာအဲ recording မှာအဲ recording မှာတင်ပေးပါတယ်ဟုတ်ဒီကဟုတ်အားရပါပဲဟုတ်အားရပါပဲကဲဖေဖေနဲ့သမီးဆိုတာကောင်းတာပါဟုတ်တယ်နော်ဟုတ်ဖေဖေနဲ့မိမိနဲ့ကလိုက်ဖက်ညီပြီးတော့တစ်ခါတချင်းနေအေးဆေးနားထောင်တာကောင်းပါဟုတ်ဟုတ်ကဲ့ဒါဆိုရင်ညီမလေးကိုဒီလိုမျိုးပေါ့နော်ညီမလေးတချင်းနေအခုဖေဖေရေးပြီးတဲ့တချင်းနေညီမလေးဒါဆိုရဲပေါ့နော်ဒီအခုလည်းမဆိုရင်လည်းငါပြောအဲ့လိုမျိုးတချင်းဆိုရဲသူတော်တော်များကြတော့လေဟိုတချင်းဆိုရင်နဲ့ခံစားပြီးဆိုတဲ့အခါမှာဆိုရင်ဒီခံစားချက်အတိုင်းကိုတချင်းရေးတဲ့ဝါသနာပေါ်မှာလည်းဒါမူတည်သွားတာမျိုးရှိတယ်ပြီးတော့ညီမလေးကိုယ်တိုင်တချင်းနေပါရေးဖို့အတွက်ကိုအဲအဲ့လိုမျိုးစိတ်ဆုံးဖြတ်တာမျိုးရှိလားနောက်ပြီးရေးဖြစ်လားအဲ့ဒါလေးလည်းပြောပြပါဟုတ်ဟာတချင်းရတော့ဟိုရေးတော့မရေးတော့ပါတော့ဒါပေမဲ့ဟိုတချင်းစာသားဟိုခံစားချက်လေးတွေပေါ့နော်အဲ့လိုဟိုအပိုင်းအတူတူလေးပေါ့စာသားအတူလေးအတူလေးဆိုရမ်းကြိုက်တယ်ဟုတ်ဟုတ်အဲ့လိုမျိုးလေးတော့ဟိုခြာရေးဖြစ်တယ်တချင်းရေးဖို့တော့ဟိုကြိုးတော့ကြိုးစားပါမယ်ဟုတ်ဟုတ်ဖေးစရာတင်ရမှာဟုတ်ကဲ့တင်ရပါတော့ပြီးတော့ညီမလေးဒီတချင်းအခု album အစ်စ်ထွက်တော့ဆိုတော့တော်တော်များစိတ်ဝင်စားကြတော့ဟုတ်အဲ့တော့ album နာမည်လေးနဲ့နာမည်ပေးပြခဲ့တာဘယ်လိုကြောင့်လဲဒါလေးလည်းသိချင်ပါလေဟုတ်ကဲ့ဒီအခွေနာမည်လေးကိုပေါ့နော်ဟိုစတော့စိတ်ဒီပထမဆုံးတချင်းလေးစိတ်လွတ်ရွက်လေးကိုပေးထားတာပေါ့ဟုတ်ပေးထားပြီးတော့ဒီဟာလေးကနည်းဟိုနည်းနည်းလေးရိုးသလားပေါ့နော်ဆိုပြီးတော့ဟိုနဲ့ဘူးစန်းစန်းလေးလည်းဖြစ်ချင်တာစစ်စစ်တော့အဲလိုကိုစဲနာမည်လေးကိုပေးဖြစ်တာလိုကိုစဲတချင်းလေးပါတယ်ပေါ့နော်ဟုတ်ဟုတ်တချင်းနာမည်ပေးရတာအဲညီမလေးဒီဟာက MTV နည်းနဲ့ထွက်ဖို့ရှိလာပါတော့ဒီကညီမလေးစီစဉ်ထားတဲ့ဒီတချင်းနေအပေါ်ပါဟိုတကယ်ကိုနားထောင်မဲ့ပရိသတ်တွေအတွက်ဘလို့အရာမျိုးတွေကိုခံစားစေခြင်းလဲအပဒီအတွက်လည်းပဲညီမလေးဒီတချင်းနေသွင်းတဲ့အခါမှာလည်းဘလို့မျိုးစူးစမ်းအထောက်အမှုရှိထားလဲဆိုတာလေးပြောပြပါကဲအော်ဒီအခွေလေးကို MTV ထုတ်ဖို့ရှိပါတယ်ဟုတ်ဒီခွေလေးကိုဟိုစပြီးတော့ဟိုစီရော့စီစဉ်နေပါတော့နော်တေချာလေးရိုက်မယ်ပေါ့နော်ဒီထဲမှာဟိုအကော့စတစ်ပေါ့နော်ဟို version လေးတွေပြောင်းပြီးတော့
ဒီအခွေတွေကအတိုင်းမဟုတ်ပဲလေတချို့တချေ3 4ပုံကပေါ့နော်ဟို live show ပုံစံလေးပေါ့အဲ့လိုမျိုးဟိုတငယ်ချင်းနေနေအဲ့လိုမျိုးပေါ့နော်ဟို live show ပုံစံလေးရိုက်မယ်ဆိုပြီးတော့အဲ့လိုမျိုးလေးလည်းစဉ်းစားထားပြီးပါဟုတ်စဉ်းစားထားပြီးဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ဒါဆိုအဲ့ဆိုရင်ညီမလေးအခုကြတော့ညီမလေးက10ဆန်းဖြည်တာလားเออအခုစတက်ကြီးရတက်နေပါတယ်ဟုတ်တယ်တက်ကြီးရရောင်းနေတော့ဟုတ်လားလုံးဝဆယ်ရင်းဖြစ်ထားတယ်လို့ပဲထင်တာဟုတ်ပြီအဲ့ဒါဆိုရင်ညီမလေးဒီတက်ကြီးရရောင်းနေဆိုတော့ဒီတချင်းကလည်းတစ်ဖက်မှာဒီတချင်းကိုတွေ့လဲညီမလေးဒါပေါ့နော်ဟိုလုံနေရချိန်ရနေရတယ်ပြီးတော့အဲ့လိုမျိုးလေဒီပညာရေးနဲ့ညီမလေးအခုဝါသနာဒီတချင်းနဲ့ပေါ့နော်ဘယ်လိုမျိုးညီညာအောင်ညီမလေးဘယ်လိုမျိုးအစီအစဉ်လေးဆွဲလဲနောက်ပြီးတော့ဟုတ်တယ်ဟုတ်ပါတော့ MTV လည်းရိုက်ဖို့အတွက်လည်းအစီအစဉ်လေးလည်းရှိတယ်ဆိုတော့လေအဲ့ဒါလေးပြပြပေးပါဟာနည်းနည်းတော့ကြောင်းနေတော့နည်းနည်းလေးညှိရတာပေါ့ဟုတ်ဟုတ်တခါကျဒီဟိုပွဲလေးတွေအခုတခွေလဲထွက်ပြီးဆိုတော့ဒီချိုးပွဲလေးတွေရှိရပါတော့ပွဲလေးတွေရှိရခါကျလို့ရှိရင်ကြောင်းကိုခွင့်တိုင်ရတာတို့အဲ့လိုမျိုးပေါ့နော်ဟိုအဲ့လိုမျိုးဟိုအဲ့နဲ့ဒီဘက်နဲ့နဲ့ညှိပြရပေါ့ဟုတ်အခုကြောင်းကတော့ဟိုဟာမြို့သားစီမံခန့်ခွဲပညာဒီဂရီကောလိပ်မှာတက်ရတက်နေပါတယ် channel လေးစင်ပါဟုတ်ဟုတ်ကဲ့ချန်နယ်လေးဆက်ဆက်ဆက်မှုရတော့ဆိုတော့လည်းဟုတ်တယ်ညီမလေးဒါဆိုလို့ရှိရင်ဟိုတချင်းထဲမှာဆိုထားပါတော့ကိုကចောင်းတိုင်နဲ့အမှုမြန်လို့ဆိုရင်ငယ်ငယ်တော့ကလေចောင်းတိုင်နဲ့အဲ့လိုအမှုမြန်နဲ့ဆက်ဆက်တစ်ခုရမ်းလှုပ်ချင်တာတူတယ်အကြောင်းပါเนาะအဲ့တော့တငယ်ချင်းတွေရဲ့အပေးမှုတွေကဘယ်လောက်ရှိလဲပြီးတော့နောက်တစ်ခုကကြတော့လေဒီတချင်းထဲမှာညီမလေးအပြင်တခြားသောအပါဝင်တီဆိုပေးခဲ့တဲ့ဥမာဖဖေးပါသေးလားအပါဝင်တခြားဘသူတွေပါသေးလဲပေါ့เนาะဒါလည်းသိချင်ပါတယ်ဟုတ်ဒီအခွေလေးကတော့ဟို single album ဆိုတော့ဟို featuring တွေပါတော့မပါပါဟုတ်ဟုတ်ဟိုဟာတီးနေနေကတော့ဟိုမအင်ချစ်ကတချင်းလက်ဆောင်လေးပြီးထားတဲ့ပုံပါပါတယ်ဟုတ်ဂျန်နာကတော့ဖေးက6ပုံ EP ထားတယ်နောက်တစ်ပုံကဟိုဟာတီးဆရာကိုချမ်းမြာ EP ထားပါတယ်ဟုတ်ဟုတ်ငယ်ချင်းနေနေရောနည်းနည်း communication လေးသိကြပါတယ်ဟာဒါငယ်ချင်းနေနေကငယ်ချင်းနေနေကတော့သူတို့ကတော့တိုင်ကအားပေးတယ်အားပေးအဲ့လိုအခွေထွက်တော့လဲဝယ်အားပေးကြတယ်ဟုတ်ဟုတ်ငယ်ချင်းကောင်းနေအများကြီးရတာဟုတ်အဲ့မှာလည်းရေရှည်ကြလို့ရှိရင်လေဟိုတချင်းဆိုတဲ့ခါမှာတချို့ကကြာကိုစပြီးတော့ဒီ trendy နဲ့ပဲသွားရတယ်ပေါ့နော်ဒါပေမဲ့ကိုစုံနိုင်တာထက်တခြား taste လေးပြောင်းပြီးပေးချင်တဲ့အဲတီဆိုရဲသူတွေလည်းရှိရဲပေါ့နော်အဲ့မှာလည်းအခုဒီတစ်ခေါက်ဆိုနေတဲ့ပုံစံမျိုးနဲ့နောက်ထပ်ခွဲထွက်ပြီးတော့ကိုဘလူဂီတာတွေကိုပရိသတ်တွေကိုစုပြချင်သေးလေဘလူမျိုးတင်ဆက်ချင်သေးလေအခုဟိုဆိုတဲ့ပုံစံလေးတွေကလည်းဟိုပရိသတ်အကြိုက်ပေါ့နော်ထဲထားတချင်းလေးလည်းပါတယ်ဟိုဆိုချင်တဲ့ဟာမျိုးလေးတုံးနဲ့လိုက်မဲ့ဟာလေးလည်းဟိုပါတယ်ပေါ့နော်ဒီပုံစံဒီ trend လေးတိုင်းပဲသွားမှာပါဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒါဆိုရင်ညီမလေးကိုအခုဒါဟိုဖေဖေဖိုးကရဲပေါ့နော်ဖေဖေကိုဖိုးကရဲပံမိုးမှုအပိုင်းနေမင်းနေရဲ့အဲ့တော့မမေရဲ့ပံမိုးမှုလည်းပြပြပြပါအဲ့ဒါလည်းသိတယ်ဒါရေးကြည့်ရင်ဒီပြောဖို့ပြောရတယ်မမေကတော့အရေးကြီးဆုံးပါပဲဟုတ်မမေကအဓိကပဲလေမမေကမေရအကောလုံးဒီအဝတ်အစားအကောလုံးအသေးစိတ်တကောလုံးဟုတ်ပါတယ်ဘယ်လိုလဲဟုတ်တယ်ဒါမလုံးလေးတရားစားနော်ဟုတ်တယ်နော်ဟုတ်ဟုတ်ကဲ့ဟုတ်ဟုတ်ဒါ MTV ရိုက်လဲတေးကြတယ်မေရဒီဇိုင်နာလုပ်ဆိုင်တာဒီဇိုင်နာပါပဲဟုတ်ပဲညီမလေးအဲ့တော့ဒါကိုကငငယ်ကလေးကတချင်းနေနဲ့ရင်းနေခဲ့တယ်ကိုရဲ့ဒါဖေဖေကလည်းအဆိုတော်ကြီးဆိုတော့ဒါတချင်းနေနဲ့လုံးဝရင်းနေခဲ့တာအဲ့တော့အမှတ်တရငငယ်တော့အမှတ်တရကိုတချင်းဆိုတာဝါသနာပါမှန်ဘယ်လိုမျိုးတိခဲ့တာလဲဒါလေးကြီးလည်းသိချင်သေးတယ်ဟုတ်ဟာဘူးငငယ်တော့ဟာဗောနော်ဘယ်ကနေစပြီးတော့3 4တန်းလောက်ကစပြီးတော့တချင်းစဆိုခဲ့အကြောင်းပွဲတွေမှာရှိတဲ့တချင်းနေဆိုရဲကရတဲ့အစုံပေါ့အဲ့ဒါတိမ့်မအစုံပါဟုတ်ပါလားဟုတ်အစုံပါအဲ့4တန်းလောက်တော့ဟာချင်းဆိုတော့အသေးဆိုစုတခါရဘူးလေဟာဟာတချင်းလေးဆိုကြရင်လည်းအဲ့တော့တော့ဟာဟိုចောင်းနဲ့ဆက်ဆိုင်တဲ့လို့တချင်းမျိုးပါပဲဟုတ်ဟုတ်ဟိုအပြင်တချင်းတော့မဟုတ်ဟုတ်အဲ့လိုမျိုးစုပေးရဟုတ်ဟုတ်အဲ့ုံနဲ့ဝါသနာပါဟုတ်ကဲ့ဟုတ်အဲ့ဒီကဆိုရအောင်တန်းတော့စပြီးဝါသနာပါမဆိုးရဲလောက်ပါဆိုးရဲလောက်ခွင်းလင်းနေဟုတ်တယ်ဟိုဟာပါရမီလဲလို့သိရတော့ဒါလည်းချမ်းဆိုတာလည်းနော်ဟိုနောက်ပြောလေဟိုပရိသတ်တွေကလည်းဒါညီမလေးဟိုတိတ်တန့်ရှင်ကိုဖိုးကရဲ့တမီးလေးကအခုလိုမျိုးဒီဂီတလည်းကြောင်ရှောင်းလဲမယ်ဆိုတော့ပရိသတ်တွေရဲ့ဒါဆန္ဒနဲ့လည်းထပ်တူကြတယ်လို့ပြောရမယ်နောက်ဆုံးဖြင့်ပရိသတ်တွေကဒီပြောမယ်ဆိုရင်ပေါ့နော်ရုပ်ရှင်အနုပညာရှင်တယောက်ရဲ့ဒါပေါ့နော်တတမီးမီးလေးတွေကိုအနုပညာလမ်းကိုပဲပြန်ပြီးတော့ရှောက်လန်းစေချင်တယ်ဆန္ဒရှိကြတယ်ပေါ့နော်အများနဲ့မေးတယ်နောက်ပြောဟို comment တွေမှာဆိုလဲအများနဲ့မေးကြတာပေါ့နော်ပြီးတော့ဟိုဖေဖေကအဆိုတော်ဆိုတော့တမီးလေးကိုရောအဆိုတော်လည်းကိုအစီအစဉ်မရှိဘူးလားအဆိုတော်လည်းခိုင်းမို့လူမျိုးတွေမေးကြတာဆိုတော့အခုပရိသတ်တွေလည်းတကယ်ကိုဆန္ဒနဲ့ဘွားထပ်တူကြွားပြီးပြောအောင်ပေါ့နော်ပရိသတ်တွေရဲ့ဆန္ဒရဲ့ညီမလေးရဲ့ဘွားရဲ့ထပ်တူကြွားပါဟုတ်ကဲ့ပါဒါဆိုရင်အဲ့လိုရှေ့ဆက်ပြီးတော့ညီမလေးဘာတွေဆက်ပြီးတော့လှုပ်သွားအောင်လဲအခုဒီ album ထွက်ပြီဆိုတော့ဟိုဒီအားပေးတဲ့ပရိသတ်တွေလည်းရှိတယ်ညီမလ
လေးရှေ့ဆက်ပြီးတော့ဒီဂီတာနဲ့ပတ်သက်ပြီးတော့ဘာကြီးထပ်ပြီးစူးစမ်းသွားအောင်လဲအဲ့ဒါကိုလည်းပြပြလေးပါဟာဒီအနုပညာလုံးနဲ့ပဲဟိုတတလုံးပါတော့ဒီရက်တည်သွားမှာဖြစ်တဲ့တခြားဒီအနုပညာလုံးပဲဒီဇိုင်းမှတ်လုံးမယ်ပြီးတော့ဟိုဒီအเจ้าကိုလည်းမလွတ်စေရဘူးပေါ့နော်အเจ้าကလည်းအเจ้าကလည်းအเจ้าမှလည်းပွဲရအောင်ယူမယ်ပေါ့ဟုတ်ပါဘူးဟုတ်တတလုံးဒီဂီတာနဲ့ပဲဂီတာနဲ့ဟုတ်ဂီတာဟုတ်ပြီးတော့အခု Atlantic ကလည်းထွက်ထားတယ်။ဟိုသချင်းတွေကတော့အကောင်းဆုံးတွေပဲကိုကစီစဉ်ပြီးတော့အကောင်းဆုံးတွေစီစဉ်တဲ့ထဲမှာအကောင်းတကအကောင်းဆုံးတွေပဲပြိတ္တတွေကိုကချပြခဲ့တာပေါ့။ဒါပေမဲ့အကောင်းတကအကောင်းဆုံးဆိုတဲ့ထဲမှာထပ်ပြီးတော့ကိုကိုယ်တိုင်စိတ်တိုင်းကြအောင်ဆိုတာလည်းရှိအောင်ပဲထွက်ထားတယ်။အဲ့ထဲမှာညီမလေးကိုယ့်ရဲ့သချင်းထဲမှာကိုယ်ရန်သဘောကျတဲ့သချင်းဟိုရှိလို့ရှိတာပေါ့နော်။အများကြီးတွေကပြိတ္တတွေထပ်ပြီးတော့ပြပြသလား။ကိုဒီထဲမှာအားရဆုံးသချင်းအားရတော့တစ်ချေအကောင်လုံးတော့ကြိုက်တယ်အကောင်ကြိုက်တယ်ဟုတ်ကောင်ကြိုက်တယ်ဟုတ်အဲ့တဲ့မှာကဆိုရင်ဟိုဆုံးမဆိုတဲ့ချင်းလေးဟုတ်ဟုတ်အဲ့ဒါလေပရိသတ်တွေတော်တော်ကြိုက်ကြတာအဲ့ဒါချေတော့တော်တော်လေးမြူးတယ်ဟုတ်တော်တော်များများလဲဟိုကြိုက်ကြတယ်လို့ feedback ပြန်လာတာဟုတ်ကြားပါတယ်ဟုတ်ဟုတ်အဲ့ဟိုအားပေးမဲ့ပရိသတ်တွေကလည်းစောင့်နေကြရပေါ့နော်စောင့်နေကြရဆိုတော့ကိုယ်အားပေးမဲ့ပရိသတ်တွေကိုကိုယ်ဘာကြီးပြောချင်လဲနောက်ပြီးတော့ဒီလိုနားဆင်မဲ့ပရိသတ်တွေလည်းနောက်ထပ်ကိုယ့်ရဲ့ဒီဂီတာပါရမီကိုဘယ်လိုမျိုးစူးစမ်းပြီးတော့ဖြည့်သွားမလဲဆိုတာလေးပြောပြပါနော်အော်ဒီအခုတော့စူးစမ်းသေးပါပဲဟုတ်ဟောကောလုံးဟိုတချင်းနေဥပတချင်းအရနာထောင်းနေပေါ့နော်တချင်းရနာထောင်းနေဆိုဒီတချင်းနေကိုဟိုဟိုအခုတော့စုံလိုက်ပြီးအရင်တော့ကတော့ဟိုဟိုအင်တာနက်ရှင်နယ်တချင်းနေကိုပြပတချင်းနေကိုပို့ပြီးတော့နားထောင်းတာများတယ်အခုတော့ဟိုမြန်မာတချင်းလည်းနားမထောင်လို့မဖြစ်ဘူးလေဆိုတော့မြန်မာတချင်းနေလည်းဟိုပြန်ပြီးတော့နားထောင်နေဟောပြီးတော့ဒီပွဲလေးတွေဆိုတဲ့ခါကြလို့ရှင်တဲ့ဟိုမြန်မာဟိုနာမည်ကြီးရဲ့တချင်းလေးတပုတ်လာပေါ့နော်အဲ့လိုမျိုးထည့်ပြီးတော့ဆိုမယ်ဆိုလို့ရှိရင်အဲ့လိုမျိုးအများကြီးပဲ YouTube ကနေပေါ့ YouTube နဲ့ပဲရှာပြီးတော့တချင်းတွေအများကြီးရှာပြီးတော့အကောလို့ဟိုအရင်တော့အချင်းတွေအစားပြန်ပြီးတော့နားထောင်နေဟောပြီးတော့ဒီ recording ခဏခဏလုပ်ပြီးပေါ့ဟုတ်ဟုတ်practice ကဟုတ်ကြီးကြီးပါတယ်ပြီးတော့ဒီပွဲ experience လည်းအရင်လိုပါတယ်ဟုတ်ဟုတ်ကဲ့ပါကဲဒါဆိုရင်တော့တော်တော်များတော့တည်ပါပါပြီပရိသတ်တွေလည်းပေါ့နော်အဲ့တော့ညီမလေးအခုဒါခက်တပြုံမေးအစီအစဉ်ကိုဒါရှေ့ရှေ့ပပရောက်ရှိနေတဲ့အချိန်တော့တင်မှာပရိသတ်တွေနောက်လာမယ့်အပိုင်းမှာခက်တပြုံမေးအစီအစဉ်တိုင်းရထုတ်လွှင့်တင်ဆက်နေတဲ့အချိန်တော့တင်မှာဖုန်းခေါ်ဆိုပြီးတော့တည်ခြင်းတဲ့အကြောင်းအရာလေးမေးမြန်းလို့ရပါတယ်မကြခင်မှာဖုန်းခေါ်ဆိုမှုနဲ့တပြန်နဲ့ဆုံးတွေ့ပါအောင်ရှင်